ติเป็นออกมาทายเลยติที่จุยจาเลยติที่อ่ะตက်တော်ดีล่ะปั้นดีล่ะด่าတော့ไม่ได้ปั้นดีรู้ပြောล่ะเว้ยเนี่ยอ่ะတော့ตะชั่วแล้วตက်တော်ดีรู้ยินเนี่ยด่ายินเสียတော့หมดเว้ยบาดีไปจ่าจ่าจ่าล่ะเราตะคาได้ดูว่าเบยอ่ะจ่าว่ะเลยกบามีซวยงาโอตะคาได้รู้ว่ะเนาะบาจ้องรู้เลยโหเสร็จจ่าวล่ะไปไล่ด่าเมสเสจไปไล่ด่า6รอบมากูก็อจีซงเว้ยพี่รออลัสเตียวฉิเลยตูก็ซ้องว่ะพี่กูไม่ซ้องไงมาซ้องว่ะเลยตัวสายยิ้เสียอ่ะบะปวยจ้องตาตัวกองยีเลยตะกรุวินเมนท้องสู่ยีတော့หูหนาเมียเราอู้ท้องหญ่นบ่เนาะอะตูซ้องมาว่ะพี่จนเราตัดเตียมเนาะ17นิดกว่าเลยกูเนี่ยกูว่าတော့บาเบ้ลุลุนี่ตัวเบเนียยอกๆอูมาหม่อบีมาโคเนพ่นนี่เป็นนี่ตูไอ้หูยอกลาล่ะเว้ยไอ้หูยอกลาหิงตูไปท้องตาไทละเพ่เผาะเลยอภิอเมรุเลยชื่อแต่เฉิงตัวอะญีกุมมนมาดิสู่พี่တော့อะยอกตัดตายาสกาบ่ตูก็တော့อเมียนอู้ส่องพี่เปาะล่ะเว้ยชื่อแต่ตูအတွေ့အကြုံတွေဘာတွေပြောတယ်အဖေတို့အမေတို့ကလည်းနားထောင်အဲ့အရာတွေပြောကြတာပဲဒီကုံမတခါတည်းဆိုညလုံးမောက်ပဲလက်ဖက်ယူကငါးခါ၆ခါတော့ပြောရတယ်ညလုံးမောက်ပြောတာနေ့စဉ်တော့ဆရာကြီးဆုံးမသွားတဲ့နဲ့2008 8လပိုင်းတရက်2009 8လပိုင်းတရက်အဲ့နှစ်တိုင်းကတော့ဓမ္မဒုဒ္ဒဘုံင်းနေတန်ခါတက်ကလူမှာဆရာတော်ဦးပြင်ကျင်းနရဦးစီးတဲ့တန်ခါတက်ကလူမှာစေမိုင်ကိုအဲ့မှာနှစ်စဉ်ကျွန်တော်တို့ဟိုဟာတန်ခါတော်တွေကိုဆုံးခတ်တယ်အဲ့ဒီပြိုင်ထဲမှာပဲမော်ဘီမဟာဝိဟာရတန်ခါတက်ကရိုမှာတန်ခါတော်တွေဆုံးခတ်တယ်ဒီလိုနဲ့နေလာတာ2022ကစတာပေါ့အဲ့ဒီမှာအဲ့လိုသူဆုံးလာတာ84နှစ်83နှစ်ရှိပြီ84နှစ်ရှိပြီအဲ့ဒါလေးအမတ်တရလှုပ်ချင်တယ်လို့မိတ္တင်္ဂါတွေဖွေမျိုးတွေကပြောတဲ့အတွက်ကျွန်တော်ဒုက္ခချင်းဖြစ်ပါတယ်ဒါဟိုအိမ်ကတိတ်မဆန့်တော့ဘူးမဆန့်တဲ့အတွက်ဒီဘက်ကိုဟိုဟာလာလုတာပါ6ရောက်ပါ6ရောက်ပါ6ရောက်မှာအကိုကအကြီးဆုံးပဲပြီးတော့အလတ်တယောက်ရှိတယ်သူကတော့ဆုံးသွားပြီအကိုမဆုံးခင်မှာဆုံးသွားတယ်သူကစာရေးဆရာပါပဲပွဲကြောင်းတာတိုးကောင်းရေးတယ်တက်ကလို့ဝင်းမင်းထုံးဆိုပြီးတော့ဘူနာမြဲတော့ဦးထွန်းညွန့်ပေါ့နော်အတူဆုံးသွားပါပြီကျွန်တော်ကတတ်တရမြောင်17နှစ်กว่าတယ်ကိုနဲ့အကိုက19396လပိုင်း25ရက်နေ့မှာမွေးတယ်17နှစ်กว่าတယ်ကျွန်တော်နဲ့ရတော့ငယ်စဉ်ကညီကိုတွေထဲမှာရှိတော့မြင်မတယောက်တည်းပါတယ်အခုတချီတန်စား2ယောက်ပဲရှိတော့တယ်ကျွန်တော်တို့အကိုကတော့ဘာပဲလုပ်လို့ညီသူကဘယ်နေရာရောက်ရောက်ဦးမှာမော်ဘီမှာကိုနေဖွင့်နေဖြစ်နေသူအိမ်ကိုရောက်လာတာပဲအိမ်ကိုရောက်လာရင်သူ့ပဲထုံးတာတိုင်းလက်ဖက်ကြီးပြောရတယ်အဖေအမေတို့လည်းရှိတဲ့အချိန်ဆိုအာညီကိုမုံတော်မတွေစုပြီးတော့အာရောက်တတ်တာရာစကားပြောသူကတော့အများအန်းဦးဆောင်ပြီးပြောတာပဲရှိတယ်သူအတွေ့အကြုံတွေဘာတွေပြောတယ်အဖေတို့အမေတို့ကလည်းနားထောင်အဲ့အရာတွေပြောကြတာပဲညီကောင်တခါတည်းဆိုညလုံးမောက်ပဲလက်ဖက်ယူငါးခါ၆ခါတော့ပြောရတယ်ညလုံးမောက်ပြောတာအကိုနဲ့ကျွန်တော်တို့ရဲ့ဒါမိသားစုဆက်ဆံရေးနှိုးထွေးပါတယ်နောက်ပြီးသူကအကိုကြီးလိုမနေဘူးသူကဆရာကြီးတယောက်နေတယ်ကျွန်တော်တို့ညီကောင်ဘာတွေပုံမှန်သူကတွင်တင်ဆုံးမတာခလေးဘွားတော့ကျွန်တော်သိရတဲ့လောက်ပေါ့နော်အမေတို့ပြောတာတွေဘာတွေပြောရတာဆိုသူက17နှစ်သားမှာစန်းတင်ဦးမဲဂဇင်းမှာစပြီးမိဘင်အောင်ကထွက်ခဲ့ပါဆိုတော့အချိဝတ္ထုလေးတူသူစရေးတယ်အဲ့တော့17နှစ်သား17နှစ်သားပဲဥမာတွားပြီးတော့အဲ့ဒီကတူမရေးဖြစ်ဘူးဒါပေမဲ့တူကဘာပဲလုပ်လို့တိုင်းမှာလူတိုင်းဆရာကိုလူတွေဝိုင်းပြီးတော့ရိုက်နေတာတွေ့ရတယ်တူကတွေ့သွားတဲ့တော့ချောင်းချိနေတိုင်းဆရာကနေအဲ့ဒီလူတွေနိုင်သွားတယ်ကြာခွက်တက်တယ်မှာဆရာကြီးဦးသိန်းအောင်နဲ့အဲ့ဟာအဲ့ဒီဦးသိန်းအောင်ဘယ်မှာရှိလဲဆိုတော့တူကလိုက်ပြီးတော့အဲ့ဆရာကြီးဦးသိန်းအောင်စီမှာအိမ်မှာနေတပက်ခံတိုင်းတင်ပြီးလမ်းထဲကလူငယ်တွေစုတယ်စုပြီးတော့သူကတိုင်းတင်ပေးတယ်။နောက် weight စခန်းတွေကိုသူသွားတယ်။နည်းနည်းလေးအရွယ်ရောက်လာတော့ weight မလာတွေကိုကြည့်တယ်သူမတယ်ပြီးတော့ weight ယုံထောင်တယ်လူငယ်တွေနဲ့ weight စုငွေစုပြီးတော့ weight ယုံထောင်တယ်။နောက်သူစာကြည့်တဲ့စာကြည့်လိုက်တခုစာထောင်။ရောင်နေတက်တယ်။အဲ့တော့သူ9တန်း8တန်းလောက်ပဲရှိမယ်။အမောင်ညက်မှရောင်နေတက်တော့ဆိုပြီးတော့ตุสาจิไดเลยสาจิไดเนี่ยนันยังกัดสาจิไดเลยว่ะญาติอ่ะเปลี่ยนเต็งนันยังกัดสาจิไดเลยสาจิไดดูอ่ะแล้วมัดตัดยัดไปจีอ่ะตูไอ้เนี่ยสะถั่วน่ะว่ะจาไปจาไปอ่ะเนาะพี่รอตูอ่ะตู้เนี่ยอดิกะบ่ารอสะผัดหาละสาอุกูเบี้ยนาทาอยู่ว่ะไอ้สาอุกูเบี้ยนาทาไปสะผัดให้เนี่ยไอ้ตัวสะผัดหาตู้เนี่ยอดิกะตู้เนี่ยทูจาแจกกะหมั่นญาตลอดกองเลยหมั่นญากองเลยตูเมียนันเลจิ่นမညံကောင်းသူအများနဲ့လေ့ကျင့်နေတယ်မညံတော့တော်တော်ကောင်းတယ်မညံကောင်းလေ့ကျင့်နေဆိုရင်ကျွန်တော်
အခုစိတ်ပညာစာအုပ်သူရဲ့စိတ်ဆွမ်းရင်လေ့ကျင့်လေးစာအုပ်ရှိတယ်။သူကစိတ်ဆွမ်းရင်လေ့ကျင့်လေးတွေနဲ့လေ့ကျင့်တာ။စိတ်ဆွမ်းရင်လေ့ကျင့်လေးတွေကိုဆရာကြီးတယောက်စီကလာစရာဆိုတဲ့တမီလူမျိုးအိန္ဒိယလာတဲ့ဆရာကြီးတယောက်ရှိတယ်။သူက LMD အောင်လာတာဆေးထိုးခွင့်မရှိတယ်။ဆေးကုခွင့်မရှိဘူး။အဲ့ဆရာကြီးနဲ့စီရနေသူရလိုက်အဲ့နီးဘူး။အဲ့ဆရာကြီးနဲ့သူအတွဲတွဲတွဲလုပ်နေတယ်။နောက်ပိုင်းမှာအဲ့ဆရာကြီးရဲ့82ခုနှစ်ဒီသူဆရာကြီးနဲ့အဆက်အသွယ်ရှိတယ်။1982ကဒူလို့တော့83ထိရှိတယ်။အဲ့ဆရာကြီးနဲ့83မှာတော့မရှိဘူး။မရှိတော့ကျွန်တော်အဲ့ရာလေးရင်းနေပါလားဘူး။အဲ့ဆရာကြီးဘယ်ရောက်သွားလဲလို့သူ့ကိုစကားဆက်မိလို့မေးတိုင်းအဲ့မှာ तू အောင်မြင်လာပြီနောက်ပိုင်းမှာအကိုလေစာရေးစာတွေပါနဲ့အပေါ့။အခုဆရာဝန်အိန္ဒိယဆရာဝန်ပေါ့ကျွန်တော်တို့အိန္ဒိယဆရာဝန်ဟိုကျွန်တော်တို့ခေါ်လာတော့အမေတို့ခေါ်တဲ့အတိုင်းပေါ့နော်ဒါကတော့ကလားဒေါက်တာလို့ခေါ်တယ်သူဒေါက်တာတော့မဟုတ်ဘူးဒါပေမဲ့အိန္ဒိယဆရာဝန်ကြီးသူကအိန္ဒိယလာတာအကိုအကိုကဟိုပြောတယ်ဘယ်ရောက်သွားပြီလဲဆိုသူသွားပြီကွာတယ်ဘယ်ကိုလဲဟင်းမွန်တာတော့ကွာဟာကျွန်တော်မယုံဘူးအရင်တော့နောက်မှကျွန်တော်ယုံတယ်ယုံတာတိတ်မကြသေးဘူးတက်ကြတဲ့2000လောက်မှသူဖွင့်ပြောတာအဲ့ကိစ္စလေးကိုသုံးမိမှာတက်ကြတဲ့2000လောက်သူမဆုံးသေးဘူးမဆုံးသေးဘူး2000ရှစ်မှာဆုံးတာဟို2000လောက်မှအဲ့အကြောင်းကိုကျွန်တော်ကိုစိတ်ပညာအကြောင်းသင်ရင်းနဲ့အဲ့တက်ကြတဲ့2000ညမှာကျွန်တော်ကိုချိန်လာတယ်မော်ပြီးမယန်းတလေးကိုမင်းလာတယ်မင်းဘလူအဖော်ကြီးခေါ်လာရတယ်မျိုးမင်းတန်းတို့ကျွန်တော်နဲ့တွေ့တဲ့ကိုဆိုးတို့ခေါ်လာဒါပေမဲ့အပြင်မှာနေငါ7နှစ်ကြီးတီတီမှာငါစီကိုဝင်လာပဲဆိုပြီးပါလာတယ်အဲ့7နှစ်ကြီးတီတီမှာသူခန်းထဲကိုကျွန်တော်ဝင်လာဘလူမှမဝင်အောင်သူတပည့်လေးကဖွင့်မိတယ်အခန်းထဲကဖွင့်မိလားအပြင်ကနေဖွင့်မိလိုက်တယ်ကျွန်တော်7နှစ်ကြီးတီတီမှာဝင်တယ်အပြင်မှာတော့ကကြခုံရတွေပေါ့နော်သူ့ခံပိတ်လိုက်လုံးနေလားအဲ့ဒီမှာစပြီးတော့ကျွန်တော်သူအုံညွတ်နေတာဖွင့်ပေးလိုက်တော့ကျွန်တော်လည်းအုံဝင်ညွတ်နေတာအုံဝင်ယူပြီးတော့တောင်းလောက်လဲကြာအောင်သူ12နာရီဒေါင်းညီတဲ့အထိသူအုံညွတ်နေ12နာရီကြော်လဲကြော်လဲကြော်ဘော12နာရီကြော်သွားတော့မှသူကကျွန်တော်ပဲဆက်ပြီးအုံညွတ်တာရတယ်ကျွန်တော်လည်းဘာမှမသိဘူးညွတ်တာပဲညွတ်တာတော့အုံသူအပြေးတော့မှသူစိတ်ပညာအကြောင်းသင်တော့တာကျွန်တော်အဲ့စိတ်ပညာရှုပ်ဝှက်ချက်ကိုသူတင်တော့အဲ့မှာသူ့အခန်းမှာဘယ်တော့မဆိုဘူး39ဆိုတာရေးလာအဲ့39သူဘာကြောင့်အဲ့39ရေးတယ်ဆိုတာကိုတချို့ကတော့ဝိဇာနံပါတ်ဘာညာမှာအဲ့သူ39ရေးတဲ့အကြောင်းအဲ့39ကိုသူဘယ်လိုရအောင်ယူရလဲဒီခုနဆရာဝန်ကြီးပေးသွားတဲ့နီးနဲ့ဆရာဝန်ပေါ့လေကလာဆရာဝန်အိန္ဒိယတမီးလူမျိုးဆရာဝန်ကြီးအိန္ဒိယလာတဲ့သူပေးွားတဲ့နီးနဲ့သူလောက်တာเนาะအဲ့ဟာအပေါ်မှာရှိတဲ့ Universal Mind Power ဆိုတဲ့နောမယစက်ကြော်လာဆွမ်းအားကြီးရှိတယ်အဲ့ဆွမ်းအားနဲ့ဆက်တာမညာကောင်းလာအောင်လည်းအဲ့ဒီနဲ့လှုပ်ခဲ့လာငါတို့ဆရာကြီးဒီမဝနာတောင်းသွားတာတကယ်လက်ပြီးသွားရဲ့ तू ကသွားတာမဟုတ်အဲ့ဆရာကြီးကိုကျွန်တော်အဲ့တော့မေးတာဟုတ်တယ်ဟုတ်အကိုပြောမှတော့တတိယလေလာအဲ့ဆရာဝန်ဆရာကြီးကိုဘယ်တော့ဆရာဝန်ကဘယ်တော့တော့ဘယ်ရောက်သွားလဲလို့ဆိုအဲ့ဒီရာတဲ့သူဟင်းမွန်လာထွက်သွားပြီတဲ့ဆရာမိမိကသွားလာဆရာမိမိခိုင်ဆရာသွားလာသွားလာဆရာသွားလာဟောအဲ့ဆရာအမေတို့လည်းတည်တယ်ရတော့ရေဘယ်တော့မှမချိုးညနာပဲတက်တယ်ပလုတ်ပဲကျန်တယ်ရေမချိုးအမေတို့မေးတော့လေရေမချိုးဘူးဆိုတော့ဩအမေတို့ဆိုတော့သူကပြောမနာဆုံးတော့ဆရာဝန်လုပ်ပြီးရေမချိုးတော့ပိတ်မိပါပါခေါင်းကတော့ပွေးနေတာပဲအစားတော့ကတော့နက်မှာပေါ့လေပွေးနေတာပဲသူကကာကီခေါင်းကြီးအပွားကြီးဒါပဲဝတ်တယ်အင်းကြီးအဖြူကိုခောက်ပြီးဝတ်တယ်အမေတို့ကတော့ကတ်ရေမချိုးတဲ့ဆရာဒေါက်တာလို့ခေါ်တယ်သူရေမချိုးတဲ့ကလားဒေါက်တာလို့ခေါ်တယ်အဲ့တော့အနံအနံပါလေရှိအဲ့တော့တတိမထားမိဘူးလေဒါပေမဲ့အကိုကတော့ပြောတာရေမချိုးတာအားတဲ့ तू ဘာကြောင့်လဲဆိုပြီးတော့ तू ကငါ့ကိုပြောတယ်တဲ့ तू ရဲ့အတွင်းစိတ်ကလူမစိတ်နဲ့အပေါ်ကရုပ်ရှိတယ်မဟုတ်လား तू ရဲ့ခန္ဓာကိုယ်မတန့်စင်နေဘူးတဲ့စိတ်တန့်စင်နေနေမှာ तू ရေချိုးမယ်တဲ့ तू ဆရာကြီးကို तू ဟင်းမွန်တော်ကဆရာကြီးကိုပြောခဲ့ဟောမင်းမင်းစိတ်တန့်နေနေရေချိုးပြီးငါစီလာခဲ့လို့ပြောတယ်အကိုကဒါကြောင့်လို့ဒီရေချိုးပါဦးတဲ့ရေချိုးပြီးဟင်းမွန်တော်တော့အဲ့ညာကျေးဇူး7နှစ်မှာချင်းလေးကဘာတွေပြင်နေလဲအဲ့ရအများကြီးပဲပြောရင်ကိုယ်မှမဟုတ်ဘူးဒီနံပါတ်ရဖို့ဒီစက်ကြောလာပေးတဲ့နံပါတ်ရဖို့ရည်ကြည့်တယ်အဲ့နံပါတ်က तू तू ကနံပါတ်ရလား39ကျေးဇူးအဲ့ရမှာအဲ့ရဟိုဟာဘော့စက်ကြောလာဒီ
universal mind power you ya bo twa ki bo ki le tong sa phe tu chin lo ya de na ba mo lo twa tu tu na mai ai taung a la bo taung naw ho wa pwe la da ne set twe so le ha ya ye lo ma ya bo da ne lu na ma sai ko tan ba na ko chu lo ai na ba ma ya de u di ni di universal ba de ge yi shi ya ma universal mind power so la yi shi de ai power ne pi lo lu le ko solution ne message pi de အပြင်းနဲ့ message ပေးတယ်အဲ့ solution ကိုက message လိုချင် message ယူပေါ့ message မယူချင် solution ယူပေါ့ဒါမျိုးကဘာပေါ်မှာအများကြီးပါဥပမာ newton တစ်ပင်အောင်မှာထိုင်နေတယ်တစ်တီးကြွေကြတယ်တစ်တီးကတက်တော်ဒီလားပန်းဒီလားဒါတော့မသိဘူးပန်းဒီလို့ပြောတာပဲများတော့တချို့ကလည်းတက်တော်ဒီလို့ညင်းတယ်ဒါညင်းစရာတော့မဟုတ်ဘူးလေဘာဒီပဲကြာကြာကြာလာတာကိုတခါတည်းတူကဖယားကြပါတယ်ကဘာမကြီးဆွဲငါးကိုတခါတည်းတွေ့ပါတယ်နော်အကြောင်းတွေ့လေဟိုစက်ချော်လာပေးလိုက်တာ message ပေးလိုက်တာစိတ်နေခါကိုပဲခဲ့တယ်ဆရာကသူပဲလားမသက်သူရှိသေးအများကြီးပေါ့လက်ခံနဲ့ဆိုဆရာဦးကျော်စိန်ထွန်းတို့အများကြီးပါဘေးရင်နဲ့ပတ်သက်တာတွေကပုံကြီးပဲနောက်ပြီးတော့ဟိုနင်းဒီစိတ်ပညာနဲ့ပတ်သက်တာတွေဆရာတွေစီမာသူတင်တာတွေပုံကြီးပါဟိုပေါ့ဆရာတွေရေးတာတို့အဲ့ဆရာတွေကတော့စာရေးတာပေါ့လေဟိုမတက်ဘူးဘူးဘူးတို့တော့မဟုတ်အဲ့စာတွေသူဖတ်တာပေါ့သူရတယ်ဆိုအဲ့ဆက်ကြလို့ဆောင်းဟာအများကြီးမဟုတ်ဘူးနော်ကိုလိုချင်တဲ့အပိုင်းမယူပါမှတ်ညာနဲ့ပတ်သက်ဆိုမှတ်ညာနဲ့ပဲယူရတာအနုပညာနဲ့ဆိုအနုပညာနဲ့ပတ်သက်တာယူရတာအများကြီးယူလို့မရဘူးအများကြီးယူလို့မရဘူးအဲ့ရမျိုးတွေ့ဘူးတယ်ကြားဘူးတယ်ဗမာပြည်လာွားတဲ့ပုံကိုတူရှိတယ်အဲ့အိန္ဒိယလာွားအမ် US ရလာွားတာကိုတော့အဲ့အကြောင်းတော့ကျွန်တော်ပြောကျွန်တော်အဲ့ဆရာကြီးဆိုရင်အဲ့ဆွမ်းကိုအပြည့်ရတာမလူတို့နဲ့မတွေ့လိုက်ရဘူးအချိန်နေတော့အဲကျွန်တော်တော့မရှိဘူးကျွန်တော်တော့မရှိဘူးရှိတဲ့လူတွေရှိတယ်ကျွန်တော်တို့မိသားစုတွေကမရှိဘဲနဲ့ဒီပြည်လူမှရှိတာကျွန်တော်တို့အခက်ခဲလေးတစ်ခုဂျုံနေတာပေါ့နော်တရားရေးရအခက်ခဲလေးတစ်ခုဂျုံနေတာပေါ့အဲ့အခက်ခဲလေးဂျုံနေတဲ့ခါမှာမင်းတို့ကြက်ဖတ်ဆောင်ဆိုပြီးတော့တယောက်ကိုသွားပေါ်အဲ့တယောက်ကကျွန်တော်တို့နဲ့အမတန်ရင်းနှီးတဲ့တယောက်ပေါ့နော်ရင်းနှီးတဲ့တယောက်ကအဲ့ကျွန်တော်တို့ရဲ့အမှုကိစ္စတွေမှာပဲလိုက်လံကူညီပြီးတော့လိုက်ပို့ပေးတဲ့လူလိုက်ငွေအားလူအားကုညီပေးတဲ့တယောက်ပါဟာအဲ့လိုပြောတယ်အဘလာွားတယ်ပုံမောင်နှမကိုကြက်ဖတ်ဆောင်တာလို့ပြောတယ်ကြက်ဖတ်ငါးချန်ထဲမှာရှိတယ်အဲ့ဟာကြက်ဖတ်သွားချာကြက်ဖတ်သွားချာကြက်ဖတ်ရုံမတွေ့ဘူးကြက်ဖတ်ရုံမတွေ့ဘူးဟောတဲ့ချာကျွန်တော်ကြက်ဖတ်လို့ပြောတယ်ကျွန်တော်စိတ်ဆွဲနေတာမဟုတ်ဘူးတဲ့နောက်လည်းကြာရင်ကြောင်ဆရာဦးကောင်းစံဦးဒီထဲမှာလည်းပါတယ်သူနေတဲ့အိမ်မှာကြက်ဖတ်ရှိလားဟာကျွန်တော်အပြင်းပါတယ်အဘတူကန်ကြက်ဖတ်တွေတော့လို့ထုတ်ကိုင်းတာမို့သူကအဖဘိုးမင်းကောင်ကိုထုတ်ရင်းနဲ့ချက်ဖလေးကိုမြင်ကြီးမှသူချက်ဖတော့ထုတ်ခဲ့တယ်ရုပ်ထုတ်လေးထုတ်ခဲ့တယ်အာကျွန်တော်အဲ့ရောသွားရတော့အဲ့မှာလူငားတွေရောက်နေခဏပါခဏလာနေတယ်တို့ချက်ဖတွေ့လိုက်တယ်ခလေးတွေကောက်သွားတယ်ကြာပြီးတနည်းလောက်တနည်းလောက်ရှိပြီအဲ့နဲ့တော်တော်တိုက်ဆိုင်တာပေါ့နော်ဒီလိုဟာမျိုးရှိပါလားအဲ့လိုက်ချတော့မရှိဘူးမရှိတော့ဒီပင်ချက်ဖရုပ်ယူတာပေါ့ဆက်ဒါမဲ့အောင်းမြင်တယ်အောင်းမြင်ပါတယ်အော်ကျွန်တော်ကိုဗစ်ဖြစ်တော့ကတော့သူကျွန်တော်ကိုဖျားပေါ်မှာတွေ့တယ်အဲအဲတခုတော့ရတယ်ကိုဗစ်ဖြစ်ပြီးတော့မိတ်မနေတဲ့အချိန်မှာပဲကျွန်တော်အကူကိုတွေ့လိုက်သူပိတ်အပေါ်ဖြူအောက်ဖြူလေးနဲ့လမ်းလျှောက်လာလမ်းလျှောက်လာကျွန်တော်ပေးထိုင်ပြီးတော့ထမ်းမင်းကြီးနှစ်ပင်ပေးနာဇရက်ပေါ့နော်အဲအဘိဓမ္မာတောင်းတာဇရက်လေးခေါ်တယ်အဲ့မှာသူဘေးနားမှာထိုင်တော့အရင်တော့လည်းသူအဲ့မှာတရားထိုင်နေတာသူကအဘိဓမ္မာတောင်းတာဆေးပညာရှင်ဖွဲ့မှာလည်းပါတော့ဘူးအဲ့မှာသူကနေပြီးတော့အဖွဲမှာပါတော့မဟုတ်အဲ့တင်တိုင်းတက်ခဲ့ပြူတာပေါ့နော်အဲ့ဒါသူကနေပြီးတော့ကျွန်တော်လက်လေးတောင်းပြီးတော့မှုတ်သွားဥစ္စာဒါပါပဲအဲ့ဒါတခါပဲမဲ့ပူတယ်တခါပဲမပူဘူးအဲ့ပြန်တတိယလာရပေါ့ဒီပိုင်းနောက်ပိုင်းကျွန်တော်တတိယပြီးတော့ဟိုစစားတာပေါ့နည်းနည်းစားနိုင်တယ်ဒါပေမဲ့မတက်တော့မရနိုင်ဘူးကျွန်တော်တော့သူရှိနေလေတယ်ဒီဟိုနင်းပေါ့လေသူမပြီးပြတ်သေးတဲ့ဒီစိတ်ပိုင်းဆိုင်ရာကျင့်စဉ်လေးဆက်ကျင့်နေတယ်ကျွန်တော်ထင်တယ်ဒီလေသူသူစမ်းစမ်းပြောရင်တော့ကျွန်တော်တို့ဟိုတနေ့ကအတန်တွင်းတဲ့ကိစ္စပေါ့နော်ဟိုတွတ်တော်မှာအတန်တွင်းမဲ့ကိစ္စမှာနှစ်ပိုင်းကျွန်တော်နီးနေကျွန်တော်ပြောတဲ့ဟာဒါလည်းသူတင်မေးလာတဲ့ဟာပဲဟိုသူနီးနေကိုသူဓာတ်ပုံနဲ့ခံမိရင်လေးဘေးလားချပြီးပြောတဲ့အချိန်မှာအတန်တန်တော့ဝင်လာအရာအတန်ပါနဲ့ဟိုနင်းလို့ဆိုတည်တယ်သူတို့လို့တည်တယ်နော်အတန်တန်ဝင်လာမှန်ကိုခေါ့သူကတော့မဟုတ်ဘူးမှန်ကောက်တဲ့အကျင့်ရှိရပါတော့အဲ့မှန်ကလည်းသူရှိတော့မှန်လေခေါ့
နောက်နှစ်ခုတွင်းလာမှာမပါဘူးအဲ့ဒီမှာမှန်ခေါက်နဲ့ပါလာတယ်ဒါသူတို့ရှိမှာတက်တရား